အဲ့တော့ဒီနေ့ကကျွန်တော်ဘာလုပ်ပြမလဲဆိုတော့မာတိကအလွယ်လုံးနည်းလုပ်ပြမှာပေါ့နော်မာတိကမလုပ်ခင်မှာကျွန်တော်page number အရင်တက်ဖို့လိုတာပေါ့နော် page number ဘယ်လိုတက်မလဲဆိုတော့ကျွန်တော်တို့ insert တွေကိုသွားမယ် insert ရဲ့နေပြီးတော့ကျွန်တော်တို့က page number ဆိုတာရှိတယ် page number ကိုကျွန်တော် top ကိုလောစေကျွန်တော် right ပြန်လုပ်ယူပြပါเนาะ right ကိုယူရဲယူပြီးတော့ကျွန်တော်လောစေဒီဟာအရင်လုပ်ပြပဲပေါ့เนาะနောက်ပိုင်းကျမှ page number ကိုလိုဘယ်လိုတက်လို့ရလဲပေါ့เนาะလောစေတော့ကျွန်တော်1 2 3တက်လိုက်မယ်အဲ့တော့ကျွန်တော်တို့က content မာတိကောင်လုပ်မယ်ဆိုရင်ဘယ်ခေါင်းစဉ်ကဘယ်စာမျက်နှာမှာရောက်နေလဲဆိုတာကိုသိအောင်လို့ကျွန်တော် page number ကိုအရင်တက်ပြတာဖြစ်ပါတယ်အဲ့ page number ကိုကျွန်တော်တက်ပြီးသွားရင်ကျွန်တော်တို့ကဘာကိုလုပ်လဲဆိုတော့ဟုတ်ပြီကျွန်တော်တို့လုပ်ရမယ့်အလုပ်ကကျွန်တော်တို့ရေးတဲ့စာတွေကခေါင်းစဉ်တွေခွဲမှာပေါ့เนาะဒါဆိုရင် chapter 1ရဲ့ခေါင်းစဉ်တွေအဲ့ခေါင်းစဉ်တွေရဲ့နောက်ထပ်ခေါင်းစဉ် sub topic လေးဒီခေါင်းစဉ်ရဲ့ဒါ chapter 2အဲ့ခေါင်းစဉ်ရဲ့ sub topic လေးဆို chapter 3အဲ့ဒီ chapter 3ရဲ့ဒုတိယခေါင်းစဉ်အဲ့ဒီခေါင်းစဉ်ရဲ့နောက်ထပ်ခေါင်းစဉ်ခွဲလေးတွေဒီခေါင်းစဉ်ရဲ့ခေါင်းစဉ်ခွဲလေးတွေဒါမျိုးပေါ့เนาะဒါမျိုးခေါင်းစဉ်ခွဲလေးတွေလိုက်ကျွန်တော်တို့ရဲ့ thesis မှာရိုက်ရအောင်ပေါ့เนาะရိုက်ရမှာဆိုကျွန်တော်တို့ကအဲ့ဒါကိုအဲ့လိုရိုက်ပြီးသွားတာနဲ့ကျွန်တော်တို့ရဲ့ခေါင်းစဉ် level တွေအလိုက်ကျွန်တော်တို့ကဘယ် page မှာရောက်နေလဲဆိုရောမာတိကပြန်လောက်ရမှာပေါ့နော် contents ပြန်လောက်ရမှာအဲ့လိုလောက်အလွယ်လောက်ဖို့ဆိုရင်ကျွန်တော်တို့က heading ဆိုတဲ့ကောင်လေးကို home tag ရဲ့အောက်တဲ့ဒါ home tag ထဲမှာရှိရဲ့ဒီ heading လေးတွေကိုသုံးပြသွားမှာဖြစ်တယ်ကျွန်တော်ရိုက်မှာဒီပုံစံလေးပေါ့နော်ဒီပုံစံလေးရိုက်မှာဖြစ်တဲ့အတွက်ကျွန်တော်ဟုတ်ပြီကျွန်တော်တို့ဒါရိုက်မှာဒီပုံစံဒီထဲထဲမှာဒါ content မဟုတ်ဘူးเนาะကျွန်တော်ဒီထဲမှာ paragraph တွေပါတယ်ဆိုတဲ့သဘောပေါ့เนาะ paragraph တွေရိုက်ပြီးတော့ page တွေကပြောင်းနေမှာဒါကတော့ content ပုံစံဖြစ်နေတာဒါပေမဲ့မာတိကပုံစံဖြစ်နေတာတကယ်ကျွန်တော် chapter တွေဝင်ရိုက်နေပြီဒီ chapter ဒီခေါင်းစဉ်ရဲ့အောက်မှာကျွန်တော်တို့ paragraph ကြီးရှိမယ်ပေါ့เนาะ paragraph ကြီးအများကြီးရှိမယ်အဲ့လိုမျိုးရိုက်ထားတဲ့ paragraph တွေစာသားတွေပေါ့เนาะအဲ့စာသားတွေပုံမှန်မူတည်ပြီး page တွေပြောင်းသွားမှာပေါ့เนาะအဲ့တော့ကျွန်တော်ဟုတ်ပြီအဲ့တော့ကျွန်တော်အနေနဲ့ဒါဒီပုံစံခေါင်းစဉ်ရအောင်လုပ်မှာပေါ့เนาะ content ရအောင်လုပ်မှာအဲ့တော့ကျွန်တော်ဒီမှာအောက်မှာစာသားတွေရှိရအောင်မှာဒီခေါင်းစဉ်ရိုက်ပြီးသွားရင်စာသားတွေရိုက်မယ်ဆိုတော့စာသားတွေကိုကျွန်တော်ရိုက်မပြတော့ဘူးစာသားတွေရိုက်ရင်းနဲ့မှာ page တွေပြောင်းသွားတာကိုကျွန်တော်မပြတော့ဘူးเนาะအဲ့တော့ဒီမှာခေါင်းစဉ်ကိုခွဲပြပေးမယ်အဲ့တော့ဒါတော့ခေါင်းစဉ် level 1ပေါ့เนาะအဲ့တော့ခေါင်းစဉ် level တွေသိရမယ်ဒါ chapter 1 chapter ရဲ့ဒုတိယခေါင်းစဉ်အဲ့ဒီ chapter ရဲ့တတိယ level လောက်လိုက်တယ်နော်ဒုတိယ chapter ရဲ့ဒုတိယခေါင်းစဉ်ပေါ့နော်တတိယ chapter ရဲ့ခေါင်းစဉ် level 1ပြီးရင် level 2 level 3ဒါမျိုးပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ chapter ခေါင်းစဉ်ကိုခေါင်းစဉ် heading level 1လို့ဆရာကျွန်တော်အနေနဲ့တက်မှတ်လိုက်ပြီးရင်ကျွန်တော်ဒီကောင်ကို heading level 2လို့တက်မှတ်လိုက်ပြီးဘာလို့ဆို level 2မှာတက်မှတ်လိုက်ပြီထဲထဲမှာစာသားကြီးရိုက်တယ်ဆိုတဲ့အဓိပ္ပာယ်ရှိရနော်အဲ့ဒါစာသားကြီးရိုက်တယ် page တစ်ခုပြောင်းသွားမယ်ဟုတ်ပြီเนาะကျွန်တော်အဲ့ဒါတွေကိုတော့ရိုက်မပြသွားတော့ဘူးဒါ level 3ဒါ level 1ဒါ level 2ထိပဲရှိမယ်ဒီ chapter ဟုတ်ပြီဒီ chapter ကတော့ level 1နေစမယ်ပြီးရင်ကျွန်တော်တို့ level 2ရှိမယ်ပြီးရင်ဒီကောင် level 3เนาะဒီကောင် level 4ဆိုရောကျွန်တော်တို့ရှိမယ်ပေါ့เนาะ level 4ကိုမတွေ့တဲ့အတွက်ဒီကိုခေါ်လိုက်တယ်ဟုတ်ပြီเนาะအဲ့တော့ fight ထိလာပေးသေးတယ်ပေါ့เนาะဟုတ်ပြီကျွန်တော်တို့ကဒါဒီအထက်မှာစာရိုက်ထားတယ်ဆိုတဲ့အဓိပ္ပာယ်ပေါ့เนาะဒါတော့ခေါင်းစဉ်တွေပဲကျွန်တော်ရွေးပြီးတော့ level တွေတတ်မှတ်လိုက်တာတတ်မှတ်လိုက်ပြီးကျွန်တော်ဘာလုပ်လဲဆိုတော့အကုန်လုံး select ပေးလိုက်တယ်ပေါ့เนาะလောလောဆယ်တော့ select တစ်ခုချင်းစီပေးလဲဘာမှဖြစ်ပါเนาะ select ပေးပြီးကျွန်တော်ဘာလုပ်လိုက်လဲကျွန်တော်လုပ်လိုက်တဲ့အချိန်မှာကျွန်တော် heading ဆိုတဲ့ဟာကိုကျွန်တော်လုပ်လိုက်ပြီအဲ့တော့ heading level တွေရရပေါ့เนาะ 1.1 1.1.1 ဟုတ်ပြီเนาะဒီမှာဆိုရင် 3.1 3.1.1 3.1.3 3.1.3.1 ဟုတ်ပြီနော် level အလိုက်ရပြီအချိန်မှာကျွန်တော်မှုတ်တာ1 2 3မလို့ခြင်းဘူးဆိုရင်ကျွန်တော်ဒီရဲ့ဒါဆိုရင် multi level list ပေါ့အဲ့ list ရဲ့ drop down လေးယူပြီး define new multi level list ကိုလုပ်ပြီးတော့ကျွန်တော်ဒီနေရာကို define လုပ်မှာပေါ့နော်အဲ့တော့ level 1နေရာကိုကျွန်တော် chapter 1လို့ရေးခြင်းတဲ့အတွက်ကျွန်တော် chapter 1လို့ရေးလိုက်တယ် chapter 1လို့ရေးပြီးတခုတည်း chapter 1ပေါ်နေမှာဆိုလို့ number style သူ့ like သွားမယ်ဆိုရင် number 1 2 3ပေါ့နော်ဆိုတော့ chapter ဟုတ်ပြီနော် chapter 1ကျွန်တော်ရွေးပြီးသွားပြီပြီးရင်ဆ
ရာသမားဒီလိုဖြစ်ချင်တယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီလိုလေးရွေးလိုက်တယ်ရွေးလိုက်ပြီးတော့ကျွန်တော် okay နှိပ်ချလိုက်မှာပေါ့နော် okay နှိပ်ချလိုက်ရင်ကျွန်တော်လိုချင်တဲ့အတိုင်းလေးရတယ်ပေါ့နော် chapter ဆိုပြီးတော့ပေါ်လာတယ်အဲ့တော့ဆိုလိုတာဒါဒီလိုပေါ်လာပြီပေါ်လိုက်ကျွန်တော်တို့ကဘာရိုက်မှာလဲဆိုမှ chapter 1ပြီးရင် introduction ဆိုရင်ကျွန်တော်ဒီမှာစာသားကြီးရိုက်မှာပေါ့နော်စာသားရဲ့သဘောရိုက်ပြီးဟုတ်ပြီနောက်တစ်ခေါင်းစဉ်တစ်ခုရွှေ့တယ်ကျွန်တော်စာသားရဲ့ paragraph တွေပေါ့နော်တစ်ခုလေးကိုရိုက်သွားတော့ဒါ paragraph တွေပေါ့နော်ဒီရိုက်သွားတယ်ကျွန်တော်တို့ under ခောက်သွားတယ်ပေါ့နော်သဘောကနောက်ထပ်ခေါင်းစဉ်တစ်ခုရောက်သွားတယ်အဲ့ဒါဆိုရင်နောက်ထပ် chapter တစ်ခုရောက်သွားတယ်သဘောကเนาะအဲ့ chapter ဟိုမှာကျွန်တော်ဒီခေါင်းစဉ်ကိုကျွန်တော်စာရေးပေါ့เนาะ paragraph တွေအဲ့ဒီသဘောပေါ့เนาะဒါတော့နောက်ထပ် chapter တစ်ခုရောက်သွားတယ်အဲ့တော့ကျွန်တော်တို့ကစာရေးအဒီလိုရေးသွားတာပေါ့เนาะဒီလိုရေးသွားတယ်ပေါ့เนาะဒါ paragraph တွေပေါ့เนาะဒီဟာတွေကအဲ့လိုရေးသွားပြီးတော့မှဒီလိုမျိုးကျွန်တော်တို့က page number တွေပြောင်းသွားတာပေါ့เนาะ page number တွေသူရဲ့စာသားတွေပေါ့เนาะဒီတိုင်းတော့ဒါရေးသွားတယ်ပေါ့เนาะစာသားရေးသွားတယ်အဲ့ဒီသဘောစာသားရေးသွားတယ်ပေါ့เนาะ paragraph တွေလိုအပ်ပုံတွေထည့်မယ်ပေါ့เนาะဆိုတော့လိုအပ်ဒါမျိုးတွေထည့်သွားအဲ့ဒါမှကျွန်တော်တို့ကဟုတ်ပြီဒါမျိုးတွေကျွန်တော်တို့က paragraph တွေပုံမှန်မူတည်ပြီးတော့ကျွန်တော်တို့က paragraph များရင်များတယ်လို့ page number တွေပြောင်းသွားတယ်ပေါ့เนาะ page number တွေပြောင်းသွားတယ်သဘောက paragraph တွေထပ်ပြီး editing လုပ်လိုက်တယ် page number တွေပြောင်းသွားတယ်ဖြစ်ချင်တာဒါမျိုးပေါ့เนาะအဲ့လိုမျိုးတွေကျွန်တော်တို့ကthesis ကိုရေးပေါ့เนาะ thesis ကိုရေးတော့ဟုတ်ပြီအဲ့လိုမျိုးတွေပြောင်းသွားတဲ့အချိန်မှာကျွန်တော်တို့ဟုတ်ပြီအဲ့လိုတွေရေးပြီးသွားရင်ဘာဒီလိုမျိုးပေါ့เนาะအထဲမှာရေးပြီးသွားပြီဆိုရင်ကျွန်တော်တို့ကဘယ်စာမျက်နှာမှာရှိနေလဲမသိဘူးအဲ့တော့ကျွန်တော်ဒါလေးကို delete လုပ်ပြင်ပေးပေါ့เนาะဒါဖြစ်ချင်တာဒါဒီပုံစံလေးဖြစ်ချင်တယ်ဆိုပြီးပြောပြတာပေါ့เนาะအဲ့တော့ကျွန်တော်တို့ကအဲ့လိုလုပ်ပြီးသွားပြီဆိုရင်ကျွန်တော်ဘာလုပ်လဲဆိုတော့ဟုတ်ပြီကျွန်တော်တို့ကခုနကတော့ဟာတွေကိုလည်းကျွန်တော် format တွေလုပ်လို့ရတာပေါ့နော်ဒီမှာဆိုရင်ဒီ multi level list မှာ define format ဆိုရင်ဒီမှာ font ဒီ chapter ကိုဘယ်လို font နဲ့ရေးမလဲဒီ level ကိုဟုတ်ပြီနော်ဘယ်လို font နဲ့ရေးမယ်ပြီးရင် block ဒီ indent လုပ်မလဲဟုတ်ပြီနော် block indent လုပ်မလဲဆိုပြီးတော့ဒါတွေလေ့ကျင့်လို့ရတယ်ကိုကြိုက်တယ်လို့လုပ်ကြည့်ပေါ့နော် set for all level အတွက်လားဒီ level 1အတွက်လား level 2အတွက်လားကိုကြိုက်တယ်လို့တက်တစ်ချက်ခုံပါလား indent ကိုtab ခုံချင်းမခုံချင်းဆိုတာဒါကိုပြောတာပေါ့နော် indent discrete indent ဆိုတာ tab တစ်ချက်ခုံတယ်ဒီသဘောပေါ့နော်အဲ indent တွေညှိလိုက်တယ်ညကျွန်တော်တို့ကဒီလိုမျိုးစာသားတွေရိုက်လိုက်တယ်ပေါ့နော်ဒါတွေက paragraph တွေလို့မြင်လိုက်ပါပေါ့နော်စာသားတွေပုံတွေထည့်ရင်ထည့်မယ်ဟုတ်ပြီအဲ့လိုမြင်ပြီးသွားရင်ကျွန်တော်တို့ကဘာထည့်မလဲဆို content ထည့်မယ်တဲ့အဲ့တော့ content ဒါဒီလိုမျိုးဒီ thesis တွေအကုန်ရေးပြီးသွားပြီပေါ့နော်ရေးပြီးသွားတဲ့အချိန်မှာကျွန်တော်တို့က page number ဘယ်လောက်ကခေါင်းစဉ်ဘယ်လောက်လဲဆိုပြီးတော့သွားရှာကြမလို့အောင်ကျွန်တော်တို့ content ထည့်မယ်ဆိုရင် insertဒီမှာ table of contents ဆိုတာရှိတယ် table of contents ကိုကျွန်တော်တို့က automatic table 2ရှိရယ်ဒီမှာ contents automatic table 1ရှိရယ်ပေါ့နော်အဲ့တော့ကျွန်တော် automatic table ခေါ်ကြည့်လိုက်တော့ဒီမှာကျွန်တော်တို့ auto ကြလာတယ်ကျွန်တော်တို့ရေးထားတဲ့အတိုင်း contents ဒါတွေကိုကိုယ်တိုင်သွားပြီးရိုက်နေစရာမလိုပါဘူးเนาะအဲ့တော့ကျွန်တော်တို့ကဒီမှာ edit တစ်ခုလုပ်မယ်ဥပမာကျွန်တော်တို့ကဒီ string ကို page number 3မှာမရှိအောင်ကျွန်တော်တို့ edit လုပ်ကြည့်လိုက်မယ် chapter 2ကိုကျွန်တော်တို့ out နောက်ထပ်ပြီးတော့ထည့်ရတယ်ပေါ့ဗျာကျွန်တော် edit လုပ်တယ်ပုံလေးထည့်လိုက်တဲ့အတွက် chapter 2 page number တွေပြောင်းသွားတယ်တဘောကဒါဆိုရင် chapter 2ကpage number 4မှာရှိပြီးတော့ကျွန်တော်တို့ကဥပမာ paragraph တွေထပ်ထည့်လိုက်တဲ့အတွက်ဒီ comment ဆိုတဲ့ကောင်က5မှာရောက်သွားပြီးတော့ဥပမာ operator ရဲ့နောက်ကကောင်ကကျွန်တော်နောက်ထပ်chapter နောက်ထပ်တစ်ခုရောက်သွားတယ်ပြီးရင် chapter 3ကနောက်ထပ် page မှာရှိတယ်ဆိုရင်ကျွန်တော် editing လုပ်လိုက်တဲ့သဘောပေါ့နော်အဲ့တော့ editing လုပ်ပြီးသွားရင်ကျွန်တော် content ကိုဆွမ်းလာတအုပ်လုံးစာပေါ့ကျွန်တော်တို့ကအရွက်900လာရိုက်ခဲ့တအုပ်လုံးစာပြန်မပြင်နိုင်ခုနကတော့ကျွန်တော်ပြင်လိုက်တဲ့အချိန်မှာဘာလုပ်စရာပဲလိုလဲဆိုတော့ update တွေပဲဆိုတာလေးကိုupdate page number only update entire table ဒီခါလေးကျွန်တော်တို့က topic တစ်ခုထပ်ထည့်လိုက်တယ်ဆိုရင် entire table ပေါ့နော်အဲ့တော့ကျွန်တော်ခုနကတော့3ထိပဲပြီးထားတယ်เนาะ page number အဲ့တော့ကျွန်တော် update table တစ်ခုလုံး update လုပ်ကြည့်လိုက်မယ်ဟုတ်လားကျွန်တော်ဒီမှာเนาะအဲ့တော့တစ်ခုချင်းစီလိုက်လုပ်เสียမလိုတော့ပါဘူးเนาะအဲ့လိုမျိုးကျွန်တော်တို့အားသာချက်တွေရှိပါတယ်ကျွန်တော်တို့ heading level ကိုသုံးခြင်းအပြင်အဲ့တော့အားလုံးနားလည်မယ်လို့တော့ကျွန်တော်မျှော်လင့်ပါတယ်အဲ့တော့ကျွန်တော်ဆက်လက်ပေးထားမိလို့ပေါ့เนาะ
ဟုတ်ပြီနော်ကျွန်တော်တို့ဒီမှာဆိုရင်ဟုတ်ပြီအဲ့မှာဆိုရင်ကျွန်တော်တို့ကဓာတ်ကြီးကိုထပ်ရိုက်เสียမလိုပါဘူးเนาะဓာတ်ကြီးကိုထပ်ရိုက်เสียမလိုပါဘူး edit table ကိုကျွန်တော်တို့ update လုပ်လိုက်ရုံပါပဲဒီနည်းအားဖြင့်ကျွန်တော်တို့ရဲ့ thesis ရေးတာကိုပို့ပြီးတော့လွယ်ကူစေပါတယ်အဲ့မှာကျွန်တော်တို့ကဒီမှာ contents ကိုကျွန်တော်တို့ table contents custom table content လုပ်လို့ရပါတယ်เนาะအဲ့တော့ဘယ် heading ကိုဘယ်လိုလေးရိုက်မယ်ဒီမှာဒီ tab leader ခေါ်တဲ့ကျွန်တော်တို့ dotted line လား dash line အားအစားရွေးလို့ရပါတယ်ကိုအဆင်ပြေသလိုအသုံးပြုလို့ရပါတယ်ဒါကတော့ဒီနေ့ကတော့ကျွန်တော် content ကိုဘယ်လိုအလွယ်လုပ်မလဲဆိုပြီးတော့လုပ်ပြထားတာပေါ့เนาะအဲ့တော့ကျွန်တော်နောက်တစ်ခုခေါ်လိုက်မိတယ်လို့ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော် control z ပြန်လုပ်လိုက်ပါအဲ့တော့ကျွန်တော်အနေနဲ့ဒီ thesis ကိုရေးနေတဲ့ညီကိုမောင်နှမအေးပို့ပြီးတော့အဆင်ပြေစေဖို့အတွက်ဒါတချို့လည်းတည်ပြီးသားဖြစ်ပါမယ်တချို့မတည်သေးတဲ့လူအတွက်လည်းဒီ contents လေးကိုတည်ခြင်းအပြင်ကျွန်တော်တို့ပို့ပြီးတော့မြန်ရေးနိုင်လိမ့်မယ်လို့တော့ယုံကြည်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်